ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိတ်တာဓမ္မယုံကြည်ပေါ်တွင်17ရက်တလ62ခု၌ဟောကြားဆုံးမတော်မူအပ်သောပုထုဇဉ်ယဟန်အမေယဟန္တာကြီး၄ပါးအဖြစ်ကိန်းသူကောပမတုတ်တရားတော်မြတ်ကြီးဒီကိန်းသူကောပမသုတ်ကိုဟောသည်တဲ့ကိန်းသူကောပမသုတ်ဆိုတဲ့ဥစ္စာတခြားမဟုတ်ပါဘူးဓမ္မတို့ပေါက်တယ်ကိုဥပမာပြပြီးဒီကလာဟောတဲ့သုတ်ပဲလို့ခကြွယ်လို့ဥစ္စာကူလို့မှားရတယ်နော်မှန်ပါဘူးဘယ်နဲ့ရောင်ဒီသုတ်ကိုဟောရပါလိမ့်မလဲဆိုလို့ရှိရင်ပုထုဇဉ်ဉာဏ်ရှုပ်လို့ဟောသည်လို့မှတ်ပါမှန်ပါဘူးပုထုဇဉ်တွေကဉာဏ်ကရှုပ်နော်မှန်ပါဘူးဒီကိုကြားမှုတာလေကိုမှတ်ပြီးဒီကလာပုရိသမြတ်မှာဉာဏ်ရှုပ်နေလို့ဘုရားရှင်ကုရမေကြီးကဉာဏ်မရှုပ်ရအောင်လို့ကိန်းသူကောပမတုတ်ကိုဟောသည်လို့ငါကျေတို့မှတ်ရလိမ့်မယ်မှန်ပါပါဘုရား။တော့လေဒါဖြင့်ဓမ္မတို့ကိန်းသူကောပမတုတ်ဆိုတာတရားမဟုတ်ပါဘူး။ဘုရားရှင်ကုရမေကြီးသည်သောတိပိစေရွန်ကျောင်းမှာတရင်လုံးနေတဲ့အခါမှာယန္တာကြီး၄ပါးကြွလာကြ။ဘုရားထံယန္တာကြီး၄ပါးကြွလာကြ။အဲ့ဒီယန္တာကြီး၄ပါးကမြတ်စွာဘုရားရှင်ကိုရမေကြီးထံလျှောက်ကြ။ရှင်ဘုရားတပည့်တော်တွင်ဇာတိပရိသေနေခြင်းသည်ခိနာကုန်ပါပြီ။နောက်တော့တပည့်တော်တို့ပရိသေနေဖို့မရှိတော့ပါဘူးခင်ဗျာလို့ဆိုတော့ဒုက္ခသိမ့်ပါပြီလို့ပြောတာပါဘူး။ဝိသိတံဗြမစရိယံဆိုတော့မြတ်သောကျင့်တွေလည်းတပည့်တော်တို့ကျင့်ဖို့မလိုတော့ဘူး။မြတ်သောကျင့်တွေလည်းပြည့်စုံပါပြီခင်ဗျာ။ကတံကရဏိယံလည်းတပည့်တော်တို့ပြည့်စရာကိစ္စဘူးတွေ့လည်းမရှိတော့ပါဘူးလို့ဘုရားပြောတယ်။နာဗရံဣဒ္ဓဒါယပဇာနာတိဆိုမကိစ္စ16ချက်ရှိတဲ့နေ့ကလည်း16ချက်ကိစ္စတဘာတော်ပြုလို့ဆရာကိစ္စတပည့်တော်တို့၌မရှိတော့ပါဘူးသူတို့ပြီးပုံကြီးပြောနေတာပါအဲ့ဒါရင်သူတို့နောက်ပြိတ္တိမနေတော့ဘူးဆိုတော့ရန်တာဖြစ်ပြီလို့ပြောတာလို့ဒကာသက်တော်ကမှတ်ရတယ်အခုတရားနာလာကြတယ်ဒကာဓမ္မတွေလည်းနောက်ပြိတ္တိမနေရလို့ရှင်ဖြင့်ဒုက္ခသိမ့်တယ်နောက်ပြည့်စုံမနေရလို့ရှင်ဇရာဟောလာနိုင်သေးရဲ့ญาတိမရဏဟောဘောကပရိဒေဝရေမလာနိုင်ပါဘူးဆိုတော့ဟောဒါဖြင့်ဇာတိဇရာဘုရားတိမရဏသောကပရိဒေဝဒုက္ခဒေါမနသဆိုတဲ့တရားတွေသိလို့ရှင်နိဗ္ဗာန်ပဲလို့တရားဓမ္မတွေကမှတ်တယ်ဇာတိဇရာဘုရားတိမရဏအစရှိပြီးသိရင်ဘာခေါ်ကြမလဲနိဗ္ဗာန်လို့မှတ်ထားကြပါနော်တရားနှလုံးသွင်းကြတရားနှလုံးသွင်းကြဇာတိဇရာဘုရားတိမရဏသောကပရိဒေဝဒုက္ခဒေါမနတာတွေသိတယ်ဆိုတဲ့ဥစ္စာဒီနိဗ္ဗာန်ပဲလို့မှတ်ကြပါနော်အဲ့တော့ဘုရားရှင်ယန္တာကြီးလေးပါးကကြွလာလို့တပည့်ရဲ့ဇာတိသရဗျာတိမရဏသောကပရိဒေဝဒုက္ခဒေါမနသတို့ဖြင့်သိမ့်ပါပြီခရားလို့ယောက်လေးပါးသလုံးယောက်ကြယောက်ပင်မှာပဲတကယ်ကြွရယန္တာကြီးဖြစ်သွားပြီအဲ့ဒီတော့ပုရိသယန္တာပါးကအနာမှာရှိပုရိသယန္တာပါးကအနာမှာရှိတော့ဟိုအင်းဘုရားရှိဒီကိုယ်တော်တွေဒုက္ခုံလုံးကြီးမရလို့ရှိရင်ဖះမယိုးသေးရရောက်နေရမယ်သူတို့เจ้าသူတို့ပြန်တဲ့အခါကျတော့မှလိုက်မေးမယ်သူတို့လုံးစင်လုံးနည်းတွေမေးမယ်ဆိုပြီးကြတာပုသဇဉ်ရန်ကဒကာကျော်တို့ဥလာဘူးတို့လိုက်မေးတာပေါ့မှန်ပါပါဘုရားပရမအောင်ရန်ကကြီးမေးလိုက်ပါတယ်မှန်ပါပါဣဋ္ဌဝတ္တ ानु ကောပန်းတွေအောက်တော့ဒသနံသူဝိသုဒ္ဓံဟောတိအရှင်မယားတို့နိဗ္ဗာန်မြင်တယ်မြင်တယ်ဆိုတော့ဥစ္စာဘယ်လိုမြင်တာတော့မြင်ပုံလေးပြောစမ်းပါနိဗ္ဗာန်မြင်ပုံလေးအရှင်ဘုရားတို့တပည့်တော်မိတ်ရှိတယ်ဗျာနိဗ္ဗာန်မြင်မှလည်းဇာတိဇရာမရဏကသိမ့်တာဘူးအဲ့ဒါနိဗ္ဗာန်မြင်ပုံလေးပြောစမ်းပါလို့ပြောတော့
ရဟန္တာကြီးကသူအထုတ်လာတဲ့တရားသူပြောတာပေါ့လေသကုသောတာကာဏသေဝကာယမနရိဖြစ်မှုပြက်မှုကိုမြင်တာနဲ့စိတ်တွေဖြစ်မှုပြက်မှုသကုသောတာကာဏသေဝကာယ၅ခုမနရကနာဆိုတဲ့စိတ်ပေါ့လေအဲ့ဒီစိတ်တွေကိုဖြစ်မှုပြက်မှုမြင်တာနဲ့ပဲငါနိဗ္ဗာန်ဆက်မြန်သွားတာပဲဆိုတော့ဓရမကြီးဖြစ်မှုပြက်မှုမြင်နိဗ္ဗာန်မြင်တာပဲဖြစ်မှုပြက်မှုမြင်လို့သုံးအောင်သာလိုက်စမ်းပါဓရမတို့ဗာမြင်မဲ့ထင်ကြဖြစ်မှုပြက်မှုကဒုက္ခသစ္စာဒုက္ခသစ္စာဆုံးမှနိဗ္ဗာန်ရှိတာပဲအဲ့တော့မြင်မှုကအထုတည်းရှားနေကြလို့သေးလားအဲ့ဒါကြောင့်ဘုန်းကြီးတို့ဓရမတွေသတိပေးလိုက်ဓရမတို့ခင်ဗျားတို့ရှုကျင်တာရှုနော်ခန္ဓာ၅ပါးတည်းကတဘာဘာကြိုက်တာရှုနော်ကျမှုပြမှုသာမြင်လို့ရှိရင်နိဗ္ဗာန်မြင်တော့မှသေကြတယ်လို့ဆိုတဲ့ရဟန္တာကြီးတွေကဖြေတာမှန်ပါပါဘုရားသုပါဠိတော်ကတော့သာဏံဘဂယရဏနာသမှုရိယသအထင်ကမင်းသဒသနံသူဝိသုဒ္ဓံဟောတဲ့သာဏံဘဂယရဏနာသမှုရိယသအထင်ကမင်းသယထာဘူတံပတ္တတော်ဇသနံသူဝိသုဒ္ဓံဟောဒီဒါပါဠိလိုဖြေလိုက်မှန်ပါပါသန္တာဘဂယနာနာ၆ပါးသောဘဂယနာတို့သမှုရိယသဖြစ်မှုကိုတော်လေးကောင်းအခြင်းမင်းဆိုင်ဖြစ်မှုကိုကိုတော်လေးကောင်းယက္ခဗုဒ္ဓံဟုံးမှန်တဲ့ဓကနာမြင်ခြင်းသည်သူဝိသုဒ္ဓံကောင်းသောနိဗ္ဗာန်ကိုမြင်သည်ဟောတိဖြစ်ဣဒ္ဓဝရခောအောက်သောဘိက္ခုနောဓကနာသူဝိသုဒ္ဓံဟောတိလို့ဉာဏ်ရည်ကဖြေလိုက်တယ်ကွာတဲ့သက္ခုရှုလို့ဖြစ်ပြမြင်နှလုံးရုပ်ကလေးရှုလို့ပေါ့ဗျာသောတရှိလို့ဖြစ်ပြမြင်ကာဏရှိလို့ဖြစ်ပြမြင်စိတ်ဝါရှိလို့ဖြစ်ပြမြင်အမြင်မြင်မြင်ကာယရှိလို့ကာယပတာရာလေးတွေရှိလို့ဖြစ်ပြမြင်လည်းကောင်းတာပဲ။အာသောဘဝစိတ်တွေကြီးဖြစ်ပြမြင်နေလည်းကောင်းတာ။အဲ့ဒါအမြင်မှန်ပါပဲတဲ့။နိဗ္ဗာန်မြင်မဲ့ရှည်သွားအမြင်မှန်လို့မှတ်လိုက်ပါ။ဒါဖြင့်တရားကျော်လေးရှိနေတဲ့စိတ်ဓာတ်ဥပဒနာဖြစ်ပြတာမြင်ဖို့အရေးကြီးတယ်ဖြစ်ပြမြင်နိဗ္ဗာန်မြင်မှာပဲမှန်ပါပါဘုရားဘုလားဘုလိုဖြစ်ပြမြင်မြင်မှာပါဘုရားဖြစ်ပြမြင်တော့တရားသစ်တို့သုံးအောင်လိုက်လိုက်တာမှန်ပါပါဖြစ်ပြဆုံးပါရှိတယ်မှန်ပါပါဘုရားမဖြစ်မပြတဲ့နိဗ္ဗာန်ရှိနေတာပဲမှန်ပါပါဘုရားမဖြစ်မပြတဲ့နိဗ္ဗာန်ရှိနေတော့ဘယ်လိုလုပ်လို့မှမဖြစ်ဘယ်လိုပြောလို့မှမပြတဲ့နိဗ္ဗာန်ကရှိပြီးတကယ်ကနေတော့နိဗ္ဗာန်ဆိုတာအနတ္တတရားနော်ဘရုမမဆိုင်ဘရုမမပိုင်ဘူးဘရုမမဆိုင်ဘရုမမပိုင်တဲ့အတွက်နိဗ္ဗာန်တတ္တတရားကိုသွားမြင်တာပဲဩဒါဖြင့်သူဖြစ်ပြကလိုက်ရင်နိဗ္ဗာန်မြင်ရမယ်ဒါဖြင့်အားလုံးတရားနာကြတဲ့ဒကာရမတွေစိတ်ရှိရင်လည်းစိတ်ဖြစ်ပြတို့ကိုအရေးကြီးနော်မျက်လုံးရုပ်ကလေးရှုနေရောကိုယ်ရုပ်ကလေးတွေရှုနေအဲဖြစ်ပြကလေးတွေမြင်လို့ရှိရင်ဖြင်းတဲ့ဘုန်းကြီးတို့ဒကာရမတွေသာဏံဖတ်သာရဏနာသမှုရင်းဆက်အထင်မင်းဆက်ယထာဘုရားပဇာနာတိဣဒ္ဓဝရခောအာဟုသောဘိက္ခုနောဒသနံသူဝိသုဒ္ဓံဟောတိလို့သာလယနာသံယုတ်ပါဠိတော်ကြီးများမှာဒီတိုင်းဟောထားတဲ့တွေ့ဖြစ်ပြမြင်နိဗ္ဗာန်ဝင်တကွာဘယ်လိုပါလဲအာမလျှော့ကြပါနဲ့လို့ဒီဘက်လုံးအပ်ပေးလိုက်တယ်နော်ဖြစ်ပြမြင်နိဗ္ဗာန်မြင်တာပဲတဲ့ဖြစ်ပြမြင်လို့ရှိရင်စိုက်တာရှိစိတ်ကလေးတွေဖြစ်ပြမြင်နေဟိုစိတ်ကလေးပေါ်လာဖြစ်ပြီးပြသွားတယ်ဖြစ်ပြီးပြသွားတယ်ဆိုတာကတော့ဒကာဓမ္မတို့မရှိတာသိတာလို့လည်းမှတ်တတ်ပါဘူးဘယ်လိုမှတ်ကြမမရှိတာသိအောင်လုပ်လိုက်ရင်ပြီးတာပဲတဲ့တခုသောစိတ်ကလေးကဒီဉာဏ်ဖြစ်သွားတယ်ခုကြည့်လိုက်တဲ့အချိန်မရှိဘူးမရှိတာသိရင်ဒကာကျော်ဖြစ်ပြမြင်တာပဲမရှိတာသိရင်ဖြစ်ပြမြင်တာပဲဆိုတော့ဥစ္စာကတရားသစ်တို့ခဏခဏရှင်းပေးနေတယ်နော်ဖြစ်ပြကတည်းကစိတ်ရှုရတာကစိတ်ဆိုတော့နှစ်စိတ်တော့ပြန်ကောင်းရတာမပြန်ကတော့တစ်ခုသောစိတ်ချုပ်ပြီးတာကတစ်ခုသောစိတ်ညာကမြင်ရမှာကိုဗျာအဲ့ဒါကြောင့်ဓာရီကြီးကျယ်ဝေပံပိရိကလာဆရာသမားကသုံးမှထားတဲ့တွေ့တဲ့မရှိတာမြင်ပြီးတာပါပဲဒီနေရာခေါင်းကရှိတယ်အခုမရှိတော့ဘူးသိရင်ပြီးတာပါပဲဆိုတာရှိတော့ကလည်းဒကာဓမ္မတွေစိတ်စိတ်ချင်းရှိတာဖြစ်နေတော့
si dong ale te sei ke si da pye do kone ya si de te sei ya pye twa a ra pye twa la le ko naw ka tri pinyan ne si de da ma si de da ke kha lai jaw da ka te ba twi ma chin a ra ma si da anicca ti da mekka da mat tha lai ba ma si da ti da ga logik mekka phe lo chin a rin mekka yin pya aw chu chu pe lo chin logoutiya mekka tissa မက္ကန္တိင်္ဂောတိသောဆိုတာဖြစ်လာတာပဲ။သဘောကျ။ကျပါဘူး။ဒါဖြင့်ပရမယန္တာကြီးဖြေလိုက်တာကသကုသောတာကန္နာဒီဝကာယဆိုတဲ့၅ခုရယ်။မနဆိုတဲ့စိတ်တစ်ခုပေါ့ဗျာ။အဲ့ဒီ၆ခုကိုဖြစ်ပြမြင်လို့ရှိရင်နိဗ္ဗာန်မြင်နိုင်တာပါပဲကွာလို့ခေါ်လိုက်။မှန်ပါဗျာ။ဆိုတော့ဒကာတက်ကမှတ်ထားတာပေါ့။ဒကာရကျွဲကမှတ်ထားရတယ်။ဩ၆ခုမြင်နိဗ္ဗာန်ဝင်တယ်။6ခုဖြစ်ပြည့်မြင်နိဗ္ဗာန်ဝင်တယ်လို့အာရုံဒကာရမတွေမှတ်ထားပါအဲ့တော့ဘုန်းကြီးကဘုန်းကြီးတို့ဒကာရမတွေဆိုသီးသန့်လေးခွဲဟောကျင်တာကဟာ6ခုမမြင်ရင်နေပဲဒီဒကာရမတို့နောက်ဆုံးမိတ်မနာရဏဆိုတဲ့စိတ်ဖြစ်ပြည့်ကိုမြင်လို့ရှိရင်စိတ်တဏှုပသနာနဲ့နိဗ္ဗာန်ဝင်တာတွေကတပုံကြီးရှိနေတော့ဘုရားနာကြီးကသူ6ခုစလုံးရှိလို့6ခုမြင်တယ်ပြောတာကျွတ်တော့တခုတည်းရှိမြင်နေပြီးတာပဲရှင်းမလားတခုတည်းရှိမြင်လဲစိတ်ဓာတ်ဥပဒနာတခုတည်းနဲ့နိဗ္ဗာန်ဝင်တာလဲရှိတာပဲစိတ်ချုပ်တော့ယုတ်တိတွဲပြီးချုပ်တယ်ဆိုတာကသဘောကျအဲ့ဒါအကုန်ပါသွားတာပဲဆိုတယ်လဲဖွင့်လိုက်တာပေါ့ကိုရှိတော့တခုတည်းမှတ်ရှိပါစကေတခုတည်းကိုယ်တဏ္ဏပြည့်တဲ့စိတ်ကိုရှိမနေ့ကပြောခဲ့တယ်မောဂရကတဲ့41ကို၄ခုနဲ့ရှုလို့ပြောဘူးညာ၄ခုနဲ့သာရှုပေးလိုက်လို့ရှိရင်ဖြင့်ဒကာရမတွေ41ကဖြည့်41တဲ့အတခုကဖြစ်ပြဲ၄ခုကမဲ41တဲ့အတခုကဖြစ်ပြဲပါဘူးရှုတဲ့ညာကအဲရှုတဲ့ညာဆိုတဲ့ညာသာမို့၄ခုကိုသာသမားများအတွက်ပြောလိုက်ပါတယ်အဲ့ဒါနဲ့ရှုလိုက်လို့ရှိရင်ဖြစ်ပြဲနဲ့မဲ့နဲ့ကိုက်သွားလို့ရှိရင်ဖြင့်နောက်ဖြစ်ပြဲအဆုံးနဲ့လည်းမဲ့နဲ့ကိုက်ရမှန်ပါဘူးဖြစ်ပြဲအဆုံးနဲ့လည်းဖြစ်ပြဲအဆုံးဆိုတော့ဘာပါလိမ့်မယ်အဲနိဗ္ဗာန်နဲ့မဲ့နဲ့လည်းသွားကိုက်အဲ့တော့ရှိကဖြစ်ပြဲနောက်ကမဲရှိကနိဗ္ဗာန်နောက်ကမဲ့ညာသဘောကျဘုပ္ပကနာဉာဏ်တော့ရှိကဖြစ်ပြဲပါတော့ငကယ်မကင်ဖြစ်ပါပြည့်ဆိုတော့ရှိကနိဗ္ဗာန်နောက်ကမဲ့ညာသဘောကျရှိကနောက်ကမဲ့ညာအဲ့ဒါဖြစ်ပြဲနဲ့မဲ့တွေ့ပြီးတော့မှရှိကနိဗ္ဗာန်နောက်ကမဲ့ညာဖြစ်ရမှာသာသေးသေးချာချာဒကာရမတွေအလုသမားတွေလည်းဖြစ်နေတော့သံဃာစကားတတ်မဲ့ပုဂ္ဂိုလ်တွေဖြစ်နေတော့ဒီရေးဟာအော်တို့ရေးဒီနှစ်ခုပြောလိုက်တာဒီတရားပွဲမှာတော်တော်ရေးကြည့်ပါလားလို့မှတ်ပါမှန်ပါဘုရားရှေးကဖြစ်ပြနောက်ကမဲ့နဲ့တွေ့လို့ရှိရင်ရှေးကနိဗ္ဗာန်နောက်ကမဲ့ညာနဲ့တွေ့ကြရဟာဒကာသစ်တန်းနေမှန်ပါဘုရားသဘောပါကြမှန်ပါဘုရားအဲ့ဒီကဲတော့ပါတော့ဒီနှလုံးဟာဥရဘူးသာပြောတယ်ဆိုတော့ရေးကြည့်လို့နော်ရှိကဖြစ်ပြနောက်ကမဲ့နေတဲ့ဥပဒနာညာရှိကနိဗ္ဗာန်နောက်ကမဲ့ညာနေဆိုတော့ရှင်းတယ်လောကုတ္တရာမဲ့ညာတာမှတ်ပြီတော့ငါသောတာပတိမဲ့ရသည်ဘယ်လေးပါးတကားပြိတ်ပြီးရှားဌာနတွေလည်းနာမဖြစ်တော့ဘူးဆိုတာဆုံးဖြတ်ချက်ချက်အဲ့ဒါကြောင့်အာမလျှော့ပဲနဲ့ဘုန်းကြီးတို့ဒကာဓမ္မတွေကြိုးစားလုပ်ပါသဘောပါကြဖြစ်ပြကိုမတွေ့ဘဲနဲ့တော့လောကီမက်ကမလာနိုင်ဖြစ်ပြအဆုံးမရောက်ခဲနဲ့လေလောကုတ္တရာမက်ကမလာနိုင်ဘူးဆိုတော့သေချာရှင်းထားတော့မှဩဒါဖြင့်ဖြစ်ပြတွေ့မှနေရာကြမှာပါလားဆိုတော့ကုရဟန္တာကြီးကတော့ဖြစ်လိုက်ဘူးလားဖြစ်ပါဘူးသံဃာဖတ်ပါယနာနာတမှုရင်းစဖြစ်မှုကိုလိကောင်း၆ပါးသောဘက်ကရိဝေအခင်အမင်းစချုံမှုကိုတော်လိကောင်းဆိုတော့ဖြစ်ပြဟောလားယတ္တဘုဒ္ဓံမဇာနာတိအဲ့ဒါဟုတ်တယ်မှန်ဆိုသိလို့ရှိရင်ဖြင့်ဣတ္တဝရကောအာဟုသောဘိက္ခုဤမြတော်မြင်လို့ရှိရင်ဓတနာသူဝိတုဒ္ဓံဟောဓတနာနိဗ္ဗာန်မြင်သည်သူဝိတုဒ္ဓံစင်ကြယ်သည်ဟောသည့်ဖြင့်ဒါနိဗ္ဗာန်မြင်တော့မှာပဲကွာမှန်ပါပါဘုရားသဘောပါလားဘုရားဝင်သေချာမှတ်နော်သေချာမှတ်ပါဒါဖြင့်သတ်သေးတစ်ခေါက်ပြောပါဦးမယ်ရှိကဖြစ်ပြန်နောက်ကမဲ့ဆိုင်ဥပဒနာမဲ့ဘယ်လိုမှတ်ကြအောင်ရှိကနိဗ္ဗာန်နောက်ကမဲ့ညာဆိုရင်လောကုတ္တရာဖြစ်ပြီဘုရားဝိပဿနာမဟုတ်တော့ဘူးဘုရားဝိပဿနာလမ်းဆုံးပြီလို့မှတ်လိုက်ပါ
သဘောပါကြဒါအိမ်ကြလည်းမပြောက်စင်းနဲ့ကိုယ်လှုပ်ရှင်လို့တခါကျွဲမှန်ပါပါမှန်ရတော့မယ်ဥပအောင်တကိုယ်လှုပ်ရှင်တော့မှန်ပါပါဒီကြတဲ့ဗေညာနေဝင်လို့ဘာဝင်ဝင်ဖြစ်ပြမှတပါဘာမှမြင်တာမဟုတ်ဘူးမှန်ပါပါဒီမြင်နေတာလာမှာပဲညာနေနာမယ်ဆိုင်းမှုသာဆွဲနေတာဒီဖြစ်ပြကိုမြင်တာကြည့်ပဲလို့မှတ်လိုက်မှန်ပါပါဒါနဲ့ပထမယန္တာက6ပါးဖြစ်ပြမြင်လို့ရှိရင်ဖြင့်နိဗ္ဗာန်မြင်တာပါပဲกว่าလို့ဖြေလိုက်ဖြေလိုက်တော့ကုသဇဉ်ယန္တာဩ6ပါးထဲနဲ့နိဗ္ဗာန်ရောက်တယ်ပြိတ္တိနေမှုသောပါရဲနဲ့နိဗ္ဗာန်ရောက်တယ်လို့ဆိုတော့ဩခန္ဓာက၅ပါးအာရဏစံပါဓာတ်က၁၈ပါးနဲ့အများကြီးပဲဒီကိုယ်ရရောက်တဲ့နိဗ္ဗာန်မကျင်တတ်ပါဘူးဘုရုဇင်ရန်ရှားရှည်ပြီးဒကာရမလို့ဘုရုဇင်ရန်ပါဖြင့်ရှားရှည်ပါဘုရားဘောဖြေတာကရှင်းနေတာမင်းနဲ့နောက်ဆုံးမင်းနေကုန်ချုပ်တော့ဖြစ်ပြမြင်နိဗ္ဗာန်ဝင်တယ်လို့ဖြေထားတဲ့ဥစ္စာပဲသူက၆ပါးနဲ့ချုပ်ဝင်ချုပ်တဘုဒ္ဓရကနာယောကာယ၅ခုမနဆိုတဲ့စိတ်ခုအဲ့ဒီ၆ခုဖြစ်ပြမြင်လို့ရှိရင်ကွာအဲ့ဒီ၆ခုသာဆိုရရင်မြင်တော့ဗာမြင်တာလားဖြစ်ပြမြင်နိဗ္ဗာန်မြင်တော့တာပဲဆိုတော့တကယ်သိရဖြေပုံကတော့ဖြစ်ပြမြင်ဖို့ပဲအဓိကထားတာကသူကဒီလိုမယူပဲနဲ့၆ခုသွားယူဟောဒီ၆ခုဒီ၆ခုမြင်မှနိဗ္ဗာန်မြင်မှာပဲဆိုတော့ဩသူကခန္ဓာ၅ပါးလည်းမဆုံးပါဘူးအာရဏ၁၂ပါးလည်းမဆုံးပါဘူးဓာတ်၁၈ပါးလည်းမဆုံးပါဘူးဆိုတော့သူကြီးထူပြီကြီးထူနေတော့ဒါကဗျာတော့တပည့်တော်စိတ်လည်းမရှိပါနဲ့ရှောက်ပြရကြီးအရှင်ဘုရားတပါးပဲနိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်ရှိသလားတခြားသောပုဂ္ဂိုလ်များနိဗ္ဗာန်မြင်နိုင်ရှိပါသေးသလားအာဟုနံရန္တာတစ်ပါးရှိပါတယ်ကောသွားမေးကြည့်ပါမှန်ပါဗျာတကယ်တော့သွားမေးခိုင်းလိုက်မှန်ပါဗျာမေးခိုင်းတော့ဟောရန္တာသွားသွားရှင်ဗျာနိဗ္ဗာန်မြင်ပုံလေးရှင်းပြကြမှာဗျာရှင်ဗျာတို့ဘုရားရှင်ဆက်ပြတော့နိဗ္ဗာန်မြင်တယ်ဤပြောကြနိဗ္ဗာန်မြင်ပုံလေးရှင်းဆောင်ရှင်းပြကြမှာတပည့်တော်လည်းဒီနိဗ္ဗာန်မြင်မြင်ပါလေရောက်ချင်ပါလေဆိုတော့ဟောရန္တာကသူမြင်တာသူပြောတာဘုရားသူအားထုတ်တာသူပြောတာပြင်စာဏခန္ဓာနာသမုဒိယစအထင်ကမင်းစရတ္တဗုဒ္ဓံပဇာနာတိခန္ဓာ၅ပါးဖြစ်ပြမြင်နိဗ္ဗာန်မြင်တာပဲကွာခန္ဓာ၅ပါးသာဖြစ်ပြမြင်ပြီးရင်တော့ကျန်နိဗ္ဗာန်မြင်လာတယ်ဩဟုတ်ကောရော6ပါးဒီကောရော9နဲ့တော့ခက်ပါသေးရဲ့ဖြစ်ဘုရုရှင်ရှားရှည်တာတကကျေရဘုရုရှားရှည်တာပါလူရင်တော့သူကပွိုင်းတော့ကောက်တာမဟုတ်ကောက်တော့ကောက်ရမှာကဥပအောင်ဖြစ်ပြဲတယ်သူကကောက်ကြရ6နဲ့5သွားကောက်တော့မကဲလားအဲ့ဒါကြောင့်ဆရာမပါလို့ရှိရင်ဖြင့်ဥလာဘူးတကဲကျွဲတကဲတစ်တူဒါအကောက်လွဲတယ်မှန်ပါဗျာနေလုံးချုပ်လိုက်တော့ပါတယ်တော့မှန်ပါဗျာအဖြစ်ပြဲကိုမြင်လို့ရှိရင်နိဗ္ဗာန်မြင်တော့တာပါပဲမှန်ပါဗျာဖြစ်ပြဲသာဟုတ်တိုင်းမှန်စွာညာနဲ့မြင်လို့ရှိရင်ဖြစ်ပြဲဆုံးနိဗ္ဗာန်မတွေ့ရဘူးမှန်ပါဗျာသေးတဲ့ရန်တာတွေကတရားသိမှားသလားမှန်သလားမှန်ပါပါဘုရားကုသိုလ်ရှင်ယူဆကဘယ်နဲ့ဖြစ်မှန်ပါပါဘုရားအရင်ပုဂ္ဂိုလ်က6ဖြစ်တယ်ဒီပုဂ္ဂိုလ်ကပြင်စတယ်5ပါးတယ်ခန္ဓာ5ပါးတယ်သူဖြေလိုက်တယ်မှန်ပါပါဒါနဲ့သူမကျေနပ်ဘူးတကယ်ကျေမကျေနပ်ဘူးဗျာမှန်ပါပါမကျေနပ်တယ်အရှင်ဘုရားလည်းနိဗ္ဗာန်မြင်တဲ့ပုဂ္ဂိုလ်များဘယ်နဲ့ရှိသေးတယ်ဗျာတပည့်တော်သွားပြီးသနဲ့နာပြရည်ဘုံစုံစမ်းမရည်ဘုံဟိုနန်းတစ်ပါးရှိသေးတယ်ကွာသွားမင်းသွားမေးပြန်မေးတာပေါ့မှန်ပါပါဒါနဲ့သူသွားမေးပြန်တယ်ရှင်မအရှင်မတို့ဘုရားစီရောက်ခဲ့တာနိဗ္ဗာန်မြင်တယ်ပြိတ္တိနေမှုကုန်ပြီပြောကြတာတပည့်တော်ကနိဗ္ဗာန်မြင်မြင်ပါတယ်ခင်ဗျာအဲ့ဒီနိဗ္ဗာန်မြင်ပုံလေးရှင်မဘယ်လိုရှိလို့ဘယ်လိုမြင်လာတယ်ဆိုတာလေတပည့်တော်ကသနာတော်အပြင်ရှင်းပေးပါသရုံနာမဟာဗုဒ္ဓနာသမုဒိယစအထင်မင်းစယတ္ထဗုဒ္ဓံပဇာနာတိဣတ္တဝရခောအာဟုသောဘိက္ခုနောဓတနာသူဝိသုဒ္ဓံဟောတိမဟာဗုဒ္ဓေဘာဖြစ်တဲ့ရှုပဒလေးဘာဖြစ်တဲ့ရှင်ပြီးတာပါပဲကွာဟိုးဒီကိုယ်တော်ပါဆိုသေးရိပ်ပြီဗလားဘုဒ္ဓရှင်ရှားရှင်းနေတာလေတကယ်ဖြစ်ဒီတဲ့ပါတာပဲမဟာဗုဒ္ဓေဘာတွေဖြစ်မှုပြမှုကိုမြင်လို့ရှိရင်နိဗ္ဗာန်ထက်မြင်တာပါပဲဆိုတော့ဟုတ်ကဲ့ဖြစ်တဲ့ဖြစ်ပြဗရဏာထားဖြစ်သဘောကျဟုတ်ကဲ့ဖြစ်တဲ့ဖြစ်ပြဗရဏာသူကလေးဗရဏာထားอยู่တော့ဥပအောင်ဘယ်နဲ့နေ
ခက်ပါလေရင်ပုဂ္ဂိုလ်ကကြောင်းနောက်ပုဂ္ဂိုလ်ကငါဒီပုဂ္ဂိုလ်ကသာဆိုသေးတယ်လေးနဲ့နိဗ္ဗာန်ရောက်တယ်လို့ဆိုတော့သူ့ငဏ်းကျုံနေတာရှိဒါကြောင့်ခေယမပါလို့ရှိရင်ဒကာဓမ္မတို့အယူဆဒကာကျွယ်လွဲတတ်တယ်ဒါကြောင့်အလုံးဒကာဓမ္မတွေမှတ်လဲမှတ်ကြပါမမကြီးလည်းပြောနေတယ်ပါဠိတော်နဲ့ပဲကြိုက်အောင်ခင်ဗျားတို့ခန္ဓာလုံးစင်တယ်လည်းကြိုက်သွားအောင်တကားအောင်ပြောနေတယ်လေးလေးစားစားနဲ့မှတ်သားပြီးယူကြပါဆိုတာသတိပေးလိုက်တယ်နော်တကားသိဉာဏ်ဗလာဘုရားရှင်ကမဉာဏ်ပါဘုရားမဉာဏ်သေးဘူးဗျာအရင်ပုဂ္ဂိုလ်က6နောက်ပုဂ္ဂိုလ်က9နောက်တတိယပုဂ္ဂိုလ်က4 4လို့ပြောနေတော့အော်နိဗ္ဗာန်မြေမုံကလမ်းကမျိုးမျိုးကိုလို့သူစိတ်ထဲထင်းတယ်မှန်ပါဗျာဖြေတော့တာအဲ့ဒါရဟန္တာဖြေတာမဟုတ်ပါးစရာတိမ့်စရာစောင်းစရာငဲ့စရာရှိသေးရဲ့မှန်ပါဗျာဖြစ်ပြမြင်ပြီးတာပဲကွာမှန်ပါဗျာဒီတော့မာဘုလေးပါဖြစ်ပြမြင်လဲကုံမြင်တာမှန်ပါဗျာရှင်းရှင်းပြောကြပါစို့ဆိုမာဘုလေးပါဖြစ်ပြမြင်တော့သူ့မိတဲ့ရုပ်တွေလည်းဖြစ်ပြဖြစ်သွားတာမှန်ပါဗျာသဘောကျမှန်ပါဗျာသူကသူ့ဖြစ်စေတဲ့ရုပ်နဲ့စိတ်တွေလည်းဖြစ်ပြဖြစ်သွားတာတကုမြင်အကုန်မြင်တာတွေဘူးလားအဲ့တော့ဟိုကိုယ်တော်ကြီးကတော့ဒီအမှသားလေးခြားခြားရှုလို့သူတို့မြင်တာသူတို့ပြောတာပြောပြန်ပြန်ညာဆိုရင်မုန်းဝင်လန်းဆုံးဒီကုန်းချုပ်ကြတော့ဥပါအောင်ဘယ်လန်းဆုံးဖြစ်ပြမြင်ပြီးတာပဲအဲ့ဒါမြင်ပြီးနိဗ္ဗာန်မြင်တာပဲလို့ပြောလိုက်တာသဘောပါကြဒါပြန်ဘုန်းကြီးတွေဓမ္မတွေပုထုဇဉ်ဖြင့်ရှားရှည်လေးရဲ့ဆိုတဲ့အိဋ္ဌေကဖြင့်ဒါကြောင့်ပုထုဇဉ်တွေကသိမြင်ကြတာပဲကိုယ်ယူနေခြင်းဒီလိုနေခြင်းဟာဘယ်လိုကြောင့်တော့မြင်နေဆရာရှင်နောက်ဆုံးပဲကြာတာခင်ဗျားတို့ဘာမှညံ့မနေနဲ့ရုပ်ရှုရှုနာရှုရှုတကအောင်ဖြစ်ပြမြင်ပြီးဒါကြောင့်ပဲလို့မှမလို့အဲရုပ်ရှုရှင်ရှုနာရှုရှင်ရှုမြင်တော့ဖြစ်ပြမြင်ရမှာပဲရုပ်မြင်မှာမဟုတ်ပါဘူးနာလည်းမြင်မှာမဟုတ်ပါဘူးဖြစ်ပြမြင်ရမှာပါပဲသဘောပါနိုင်တဲ့ဘုရားရှင်ရဟန်းကတကယ်ပြည့်မကျေနပ်သေးဘူး။အရှင်မရလို့ရဟန်းတာဖြစ်တဲ့ပုဂ္ဂိုလ်များဘယ်များရှိသေးသလဲ။မေးပြန်တာပဲ။သူကသွားလို့ဆုံးနိုင်ပုံမရပါဘူး။သွားလို့ဆုံးနိုင်ပုံမရပါဘူးဘုရားရှင်ဖြစ်ခြင်းကပြင်ဆိုးလိုက်တာ။ဒါနဲ့ဘုနာတစ်ပါးရှိသေးတယ်ကွာမင်းမကျေနပ်သေးသွားမေးသေးတာပေါ့ဆိုတော့သွားမေးတယ်။အရှင်မရရဟန်းတာဖြစ်တဲ့ဖြစ်တယ်ဆိုတော့နိဗ္ဗာန်မြင်ပါလေနိဗ္ဗာန်မြင်တဲ့အမြင်ဟာတပည့်တော်လည်းနိဗ္ဗာန်မြင်ခြင်းတည်းနိဗ္ဗာန်ရောက်မှမြင်ရမှအေးပါဇာတိပရိသေတွေကုန်မှအဲ့ဒါတပည့်တော်နိဗ္ဗာန်မြင်ပြီကိုတပည့်တော်ရကြတယ်ရှင်ပြားတို့ရဟန္တာဖြစ်လာတာနိဗ္ဗာန်မြင်ပြီအဲ့ဒီရှင်ပြားမြင်တဲ့အမြင်ဟာဘယ်လိုစပြီးဘယ်လိုအထုတ်လို့ဘယ်လိုမြင်တယ်ဆိုတာလေးတပည့်တော်တစ်စိတ်ရှင်းပေးပါကြကြရင်ရှင်းတာလေကျင်တာလေကမကျင်တာလေကျင်တာပါဗျာအဲဒီတော့နောက်ဆုံးမေ့ရန်တာကရဟင်ရှိတမှုတရားဓမ္မသဗ္ဗံတဏိယောဓဓမ္မတိသူကပါတူလေကြီးဖြစ်တဲ့တရားဟာပြတ်တားကြီးပဲသူကအဲ့ဒါရှုဖို့ပါဆိုးနေတာပေါ့ဒကာဓမ္မကဘယ်လိုဖြေလိုက်တော့ဖြစ်မှုနဲ့ပြတ်မှုသာကွာရှိတယ်အဲ့ဒါမင်းပိုင်အောင်မရှုတော့ဆိုတော့ခွန်းနေကဒီဘုဂ်ကနှစ်နဲ့ပြီးနေပြီ။မှန်ပါဗျာ။ဒါဖြင့်တခါသေးသူကျေနပ်ကြလား။ကျေနပ်ပါဗျာ။ဟုတ်တော့မဟုတ်သေးဘူးလား။ဟုတ်ပါဗျာ။တခါအောင်ဟုတ်ပြီဗျာ။မှန်ပါဗျာ။ရှင်းထားတာကတော့ဖြစ်ပြမြင်လို့ရှိရင်အလုံးစုံသောလောကီတရားတွေကွာဖြစ်ပြမြင်လို့ရှိရင်ပြီးတာပါပဲ။အဲ့ဒါမှနိဗ္ဗာန်မြင်ဖို့အမြင်ပါပဲလို့ပြောလိုက်တော့ကိုရှင်းတယ်။မှန်ပါဗျာ။ဒဂါရမတွေမရှင်းဘူးလားရှင်းပါဘူးအဲ့ဒါကိုရင်းစာကြပါဘုန်းကြီးဒဂါရမတွေဘုန်းကြီးများများမပြောပါဘူးဖြစ်ပြမြင်ပြီးကြတာပဲဆိုတဲ့တုန်းကဖြစ်ပြနဲ့မနဲ့ကဲအောင်သာလုပ်ဟေးဟုတ်ပါဘူးဒါပဲမှားဘူးလားလူရင်းမပြီးသေးဘူးလားပြီးပါဘူးလူရင်းလည်းဒါပြီးသွားတယ်ဆိုတဲ့ဥစ္စာမှတ်လိုက်တာပေါ့တို့ရုပ်ရှုရှုနာရှုရှုကြိုက်ကြရှုဒဂါသေးရဖြစ်ပြမြင်ဖို့ရာဗဒနာတဘောကြဖြစ်ပြမြင်လို့ရအဲ့ဒီဗရဏကိုတော့သူကပုထုဇဉ်ရဟန်းကမြည်ပဲနဲ့အရင်ပုဂ္ဂိုလ်က6နောက်ပုဂ္ဂိုလ်က9တတိယပုဂ္ဂိုလ်က4သရုတ်ရပုဂ္ဂိုလ်က2နဲ့သူကကဏမဲ့စီစဉ်နေကဏမဲ့စီစဉ်နေတော့သူစိတ်ကံ4ပါးစလုံးကမကျေနပ်ဘူး4ပါးစလုံးမကျေနပ်ဘူး
မကြည်နဲ့တော့တရားအောင်ဆင်ကြည်တက်လာပြန်လေဆင်ကြည်တက်လာတာပဲတဲ့ဘယ်လိုဆင်ကြည်တက်လာတယ်လဲလို့မေးလိုက်တဲ့ကအရှင်ဘုရားအရှင်ဘုရားတို့အခုဖြစ်ဖြစ်အရှင်ဘုရားတို့မြင်တဲ့ငါမြင်လို့ချောင်းမြင်လို့နိဗ္ဗာန်ရောက်တယ်ငါမြင်လို့နိဗ္ဗာန်ငါကငါမြင်တဲ့နိဗ္ဗာန်ရောက်တယ်လေမြင်နေနဲ့နဲ့မြင်နေနဲ့နိဗ္ဗာန်ရောက်တယ်ဆိုတာရှင်ပြတယ်နိဗ္ဗာန်ရောက်တဲ့နေ့ဟာဘယ်ကရလာတော့ပင်ရလိုက်မလို့သူကပင်ရလိုက်မလို့စိတ်ကူးတယ်အကွာတဲ့ဒုက္ခကိုယ်တိုင်တော့ပဲသိတာဟုတ်မလို့ဘုရားရှင်ကနေယူပြီးတကလာရတာပေါ့ကွာအဲ့ဒီကမှရခဲ့တာပေါ့ဒုက္ခကိုယ်တိုင်ကသဗ္ဗညုမှာမဟုတ်ပဲအလုံးစုံသိတာမှာမဟုတ်ပဲသူစီကနေယူပြီးတို့ချင်းရတာပဲကွာအဲ့ဒါကြောင့်သူစီကရတယ်ဘုရားစီကရတယ်လို့မင်းမှတ်တာပေါ့ဟာနေရာကျပင်ရလိုက်မှာပဲပင်ရလိုက်မှာပဲဆိုတော့ဖောက်တယ်စီရခြင်းနဲ့အိဗယ်ရောက်နေတယ်တခါကျွေးပင်ရလိုက်မှာပဲဆိုတော့ဖြင့်ဖောက်တယ်စီရဘုရားသူစိတ်ကရင်ကြီးနေတဲ့အိဗယ်ရောက်သင်ပြတော့ဖြင့် तू ဟာကိုရကြီးလေးပါရန်တော်ကြီးလေးပါဖြေလိုက်တဲ့ဥစ္စာတလုံးမှမလွယ်ဘူးလွဲကြသေးမလွဲပါဘူးတရားဓမ္မတွေတလုံးကမလွဲပါဘူးမှန်တာကြီးပဲဖြစ်ဖြစ်ကြီးလမ်းဆုံးကြတာပဲအဲ့ဒါကိုပဲသူစိတ်ထဲမှာဖြစ်ပျက်ကိုမကျင်တော့ပဲဖြစ်ပြီးဒီကရာဖြစ်ပျက်ကိုသူညာနဲ့ထည့်ဒီဥပါုံစဉ်းစားဖို့မရပါဘူးဒီဘုရားရှင်ရဟန်းနော်ဒါနဲ့ပဲဟောသူတို့ဖះစီကရတာပဲဒါကြောင့်ဖះစီကွာမှာပဲသို့ပြီးဒီကရာဘုရားဘုရုဇင်ရန်တခါကျွယ်ပဲသွားတယ်။ဘုရားကြီးပါတော့ဘုရားရအကဲခတ်လိုက်။ဩဘုရုဇင်များတရားရှိပါလား။ဘုရားတောင်ရင်းမိသွား။သူစိတ်ကူးတယ်ကုန်ပြီကော။လေပါဟိုပုဂ္ဂိုလ်ရမ်းတယ်လေပါဟောလိုက်တာတလုံးမှမလွယ်ဘူး။ဒါသူကရှာရှည်ပြီးငတ်စီလာတယ်။သို့တော်လည်းငါသူ့တော်အပြစ်မပြောပါဘူးလေ။တရားနဲ့ပဲဆုံးမပါနဲ့။သူအပြစ်ပြောနေစိတ်ဆိုးသွားမှာ။မြန်ငါးပါးရီ6ဝန်4ပါးဒီ6ပါးငါးပါးမင်းကဒါကနန်းကယူဆိုင်နေတာကိုဖြစ်ပြက်ကယူဆိုင်တာမှမဟုတ်ပဲလို့ပြောလိုက်ရင်လည်းဘောက်ဆန်ဆန်ဖြစ်သွားမှာ။အဲဒီဘောက်ဆန်ဆန်ဖြစ်မှဆိုတဲ့အတွက်ဘုရားသခင်ကိုရမေကြီးကငါ့ဤတပိသား၄ယောက်ပြောလိုက်တဲ့ဥစ္စာတဲ့သူတို့နှလုံးသွင်းတိုင်းသူတို့နိဗ္ဗာန်ရောက်ဖို့ကြားလာဟေးလို့ဖြေလိုက်။တို့က6ပါးရှိပြီနိဗ္ဗာန်ရောက်။တို့က5ပါးရှိပြီနိဗ္ဗာန်ရောက်။တချို့ကလည်း၄ပါးနဲ့ရှိပြီလေ။တချို့က၅ပါးနဲ့ရှိပြီ။အဲ့ဒါသူတို့နှလုံးသွင်းတိုင်းသူတို့နိဗ္ဗာန်ရောက်ကြတာကွာလေ။ဖြစ်ပြနေပဲနိဗ္ဗာန်ဝင်ကြတာပဲလို့။နှလုံးသွင်းရတဲ့၆ခုက၆ခုဖြစ်ပြကိုနှလုံးသွင်းတော့၆ခုကစပြောမှာပဲ။၅ခုဖြစ်ပြကနှလုံးသွင်းတဲ့ပုဂ္ဂိုလ်က၅ခုကဟောမှာပဲ၄ပါးဖြစ်ပြဟောတဲ့ပုဂ္ဂိုလ်ကတတိယဟောမှာပဲတို့တော်လည်းသူတို့မြင်ကဖြစ်ပြပဲသဘောကျတယ်နောက်ဆုံးမဲ့ပုဂ္ဂိုလ်ကဖြစ်တဲ့တရားပြတ်တတ်တာကြီးပဲလို့ပြောလိုက်တဲ့ပုဂ္ဂိုလ်ကလည်းသူအကုန်ရှုလို့အကုန်ဖြစ်ပြီးအကုန်ပြတ်တဲ့တရားကြီးပဲရှိတာအဲ့ဒါကြီးသုံးနိဗ္ဗာန်ပဲဆိုတော့ဖြေလိုက်တာပဲသဘောပါကြထိုကဲ့သို့ဖြေညာဖြေလိုက်တော့ဘုရားသခင်ကိုရမေကြီးကနှလုံးသွင်းတော့ဖြင့်ရမ်းတာတွေလောက်တာအကုန်အမှန်ကြီးပဲကွာသူတို့အာထုပ်ကူတာနဲ့သူတို့နိဗ္ဗာန်ဝင်လာကြ။အဲ့ဒါကြောင့်ဘုန်းကြီးများကလည်းဘုရားရဲ့တုလိုက်ပြီးပြောနေရဟောနေရတဲ့ပုဂ္ဂိုလ်တွေဖြစ်ပြီးဒီကံနေတော့ကြောင့်ကြဲရယူ။ဝေနာကြရင်ဇလုံးနဲ့ဝေနာတုံးနဲ့နိဗ္ဗာန်ရောက်မှာပဲ။စိတ်ကြဲရင်ရုပ်ကြဲရင်ရုပ်တုံးနဲ့နိဗ္ဗာန်ရောက်မှာပဲသစ္စာကြဲရင်အဲဒုက္ခသစ္စာဇလုံးကိုပွားများတာနဲ့လည်းဒီကံအောင်နိဗ္ဗာန်ရောက်မှာမရောက်တာရဲ့လို့ရှိသေးရဲ့ဘာလို့တော့ဆိုတော့သူတို့ဖြစ်ပြကိုယ်သာတွေ့အောင်ရှာလို့ရှိရင်ပြီးတာပါဒီဖြစ်ပြဖြစ်ပြတွေ့တယ်ဖြစ်ပြမုံနဲ့ဖြစ်ပြဆုံးတယ်ဆိုတာကလမ်းစဉ်မှန်ကြီးကထိုင်ကြတော့တခါသေးရွှေ့เสียလို့သေးပါဘုရားကောင်းကောင်းသဘောကျကြပါလားအေးဒီတိုင်းသဘောကျကြပါဒီတိုင်းသဘောကျကြပါအဲ့ဒီတည်းမှာဘုရားသခင်ကိုရမကြီးကဘုရုဇင်ရန်ကိုသူပြောလိုက်ဘုရုဇင်ရန်သူပြောလိုက်တယ်တရားဓမ္မကိုဘယ်လိုပြောလိုက်တုံးဆိုတော့ကွာတဲ့လောကသေသမားကြီးတယောက်ရှိတယ်မြို့ထဲမှာသေသမားကြီးတယောက်ရှိတယ်အဲ့ဒီသေသမားကြီးတယောက်ကလည်းမြစ်ချောက်ယောဂတီဗီယောဂပေါ့အဲ့တီဗီယောဂကုရတဲ့သေသမားကြီးရှိတယ်အဲ့ဒီသေသမားကြီးရှိကို
ယူရင်အရှိရာကလူကလာပြီးကျွန်တော်သေပေပါအတိပိယောဂဖြစ်နေတယ်မြတ်ချောက်ယောဂဖြစ်နေတယ်ဘွာဟောဒီသေယူတော့ကွာပေါက်ကားကိုအချောက်ထားပြီးဒီကလာပြာချပြီးဒီကလာအဲ့ဒီပြာရည်စစ်ပြီးအဲ့ဒီပြာရည်နဲ့ရောပြီးငါချင်းနဲ့တောက်ရင်ပျောက်ပါလိမ့်မယ်ဇရသွားတော့ပါပေါက်သားရှာပြီးသွားတော့တော့ပျောက်တာပေါ့မှန်ပါပါတို့တော့အဲ့ဒီလူသွားရှာခြင်းခါတော့ပေါက်ပင်ကအရွက်ချပြီးမိလောင်နေတယ်မှန်ပါပါအဲ့ဒါပေါက်ပင်ဆိုတဲ့ဥစ္စာဒီကားလို့ဆိုရင်ချင်းမိလောင်မှုကြီးဖြစ်နေမှန်ပါပါနောက်တစ်ယောက်ကလာပြန်တော့ဒီလိုပဲမြစ်လျှောက်ကမှတယောက်ယောက်တာမြင်နေတယ်တယောက်ကတန်ကြပြီကျွန်တော်လည်းမြစ်လျှောက်ဒီဗီယောဂရှိပါတယ်အဲ့ဒါကုပြပါအောင်ဆိုတော့အေးဟောဒီသေးတော့ယူသောကပေါက်သားနဲ့ပေါက်သားကိုပြာချပြာချပြီးရင်းနဲ့ဖြောဖြောပြီးရင်းနဲ့စစ်ပြီးကြတာဟောဒီသေးနဲ့ရောတော့လို့ရှိရင်မင်းနဲ့ယောဂဝေဒနာကင်းပြောက်ပါလိမ့်မယ်ဆိုတော့သူပြောလိုက်တော့ဟိုပုဂ္ဂိုလ်ကလည်းပေါက်သားသွားရှာတဲ့အခါကျတော့ဓမ္မရမတို့ပေါက်ပင်ပွင့်လုံးသွားတွေ့ဟောပေါက်ပင်ဆိုတာနင်းနီပဲနင်းနီရဲ့ကြီးလို့သူကမှတ်တာအဲ့ဒီပေါက်သားနဲ့ပဲတောက်လိုက်တာနဲ့သူသေးနဲ့ရောတော့တယ်မြစ်ချရောကပြောက်ပြောသောပုဂ္ဂိုလ်ကလည်းသွားပြန်တာပဲအနောက်ရက်ကလူပဲဆရာကြီးကျွန်တော်လည်းဒီဝေဒနာရှိတယ်ခုပါအောင်ကွဲကွာဟောဒီသေယူသောပေါက်သားနဲ့ပေါက်သားရည်နဲ့သောက်ပေတော့လို့ပြောလိုက်တော့သူသွားပြီးတဲ့ခါလာပေါက်ပင်ရှာတဲ့အချိန်ကြတော့တကယ်သိရပေါက်ပင်ကပြီးနေတဲ့အချိန်ဒီဒလွယ်ကြီးတွေကအောက်ကွဲတော့ပြီးနေတဲ့အချိန်မှားပြီးတဲ့ခါလာအဲ့ဒီမြင်အဲ့ဒီကအသားတွေယူပြီးသူသွေးရပြီးဆရာပေးတဲ့ရှင်နဲ့ရောတော့ဒီဗီယောကပျောက်ပေါ့ဒါနဲ့မြောက်ရကလူပဲလာပြန်တယ်ဆရာကြီးကျွန်တော်လည်းဒီယောဂရှိတယ်အဲ့ဒါကြောင့်ကျွန်တော်လည်းကုပေးပါဦးဘွာပေါက်သားနဲ့ဟောဒီသင်္နေရောတောက်ပါကွာပေါက်ရည်နဲ့တောက်လိုက်ကြောက်ပါတယ်ဆိုတော့သူသွားပြီးဒီကလာပေါက်ပင်ရှာတဲ့အချိန်ကျတော့ပေါက်ပင်ကအရွက်တွေထူးနေလို့ညောင်မင်းကြီးတို့ပြည့်ရက်နဲ့ထိုးပြီးအရွက်တွေဖားနေဒါနဲ့ပဲသူလည်းကြောက်တာနောက်ကြတော့တော်သားတယောက်ကလာပြန်တယ်တကားကျွေးရဒီလိုပဲယောဂပြောက်တယ်သူ့နဲ့မျက်ကြောက်ယောဂဒီဒီယောဂရှိတယ်ဆိုပြီးတကလားသွားပြန်တော့ဆရာကြီးကျွန်တော်လည်းဒီယောဂရှိတယ်ကုပေးပါအောင်ဗျာဧကဝတိသေးอยู่သွားกว่าဟောတော့ပေါက်ကားနဲ့တွေးပြီးတကလားပေါက်ရည်နဲ့တောက်กว่าဆိုတော့ကျွန်တော်ပေါက်နားမလဲဝိုးဟောအရှိရကလူသွားမေးပေါက်သူပြောလိုက်မယ်သူတော့တပြောက်ပုံကြီးဒီဝေဒနာဆိုတော့အရှိရကလူကမီးလောင်တော့ပွားပြီးတူးထားတယ်ရထားတဲ့အသားဆိုတော့အိုးပေါက်ပင်ဆိုတာငါလူရမီးလောင်မဟုတ်တာမှတ်သွားပါဘွားကြုံတော့သူတို့ဟုတ်လားသူပြောတာဟုတ်ဗျာသဘောပါဗလားအဲဒါပြန်မီးလောင်မဟုတ်လို့အဖြစ်ပေါက်ပင်ဆိုတော့ပေါက်ပင်သိတာခင်ဗျားတယောက်တည်းပဲလားသိတယ်ရှိတော့တောင်ရက်ကလူကွာမေးအောင်ကွာသူလည်းဒီပေါက်ပင်ရဲ့ပေါက်ပင်နဲ့ပဲပျောက်တာပဲယောဂတောင်ရက်ကလူကွာမေးတော့ပေါက်ပင်ဆိုတာညီညီကြီးလို့ပြောလိုက်ကနေသေကုစားမယ်ဒီကတော့ဒုက္ခပါပဲ။ဉာဏ်ရင်ပုဂ္ဂိုလ်ကမိလောင်မုန်းနေတူတယ်။နောက်ပုဂ္ဂိုလ်ကအနေရေကြီးပောက်ပင်ဆိုတာညီညီကြီးအနေရေအုပ်နေတယ်လို့ဆိုတယ်။ဒီခမရတို့ပောက်တိုက်ရှာတဲ့နားလေတဲ့ပုဂ္ဂိုလ်မရှိဘူးလား။အနောက်ရရှိသေးတယ်သွားกว่า။ဘုလူသွားမပြန်တော့ပောက်ပင်ဆိုတာကွာတန်ခဲအိမ်ကြီးဆွဲထားတယ်လို့ပဲအပင်ပြီးတဲ့အခါအဲ့ဒီတိုင်းပဲ။အိုးပောက်ပင်ကမြုံမြင့်ပါလား။ရိပ်မိဗလား။ပောက်ပင်ချုပ်ကုန်ပြီဒီကရမ။အခါမှမတူပဲတကယ်တည်းဟာပောက်ပင်တူနိုင်မှာတူနိုင်ပါဘူး။အရွက်ချနေတော့မိရမုံနဲ့တူမှာဘူး။ပွင့်နေတဲ့အခါကျတော့ပောက်ပင်ရရဲလို့ဆိုတော့ဆိုနင်းနေမှာဘူး။သိနေတဲ့အခါကျသံရဲလို့တွဲလုံးကြနေတာပေါ့။ဒါနဲ့ခင်ဗျားတို့ပောက်ပင်နားရတဲ့ပုဂ္ဂိုလ်များရှိသေးလား။ဦးမြောက်ရကလူကမေးกว่า။ညရကလူကမှတော့ပောက်ပင်ဆိုတာညောင်းဝင်လို့ဟေးအရွက်ဖားရှိနေတဲ့ပင်လုံးကျုပ်အုပ်နေတာဟုဆိုတယ်။အော်ပောက်ပင်အမျိုးမျိုးကိုတရားဓမ္မတွေအချိန်သားမလဲတော့ဖြစ်နေတာပြောပါအပိဓာတော့ဘယ်လိုပောက်ပင်ကဘာဖြစ်ဖြစ်ဒီသာမိစ္ဆာပြောက်ကြည့်ပဲသဘောကျအသားတစ်ခုတည်းယူလိုက်မပြီးသေးဘူးလားမဟုတ်ဘူးသူကပောက်ပင်ကိုရှာရှည်ပြီးဒီကရာအမျိုးမျိုးရှိတယ်လို့ထင်တယ်လို့ရှင်ဒီယောဂပြောက်ပါအဲဘုရုရှင်ယောဂမပြောက်တာရင်းမိကြဖြစ်ပြတခုတည်းတကားကအုံပေးမလိုက်လို့ခဲ့နေပေးလိုက်ရလို့ရှိရင်ဒုက္ခခသိငိမ့်နဲ့နိဗ္ဗာန်ရနိုင်မရနိုင်ပါဘုရားနောက်ဆုံးမိဘယ်သူဖြစ်ပြအိဋ္ဌာလန်းဆုံးအောင်ပါဘု
ဒုက္ခအနတ္တကိုဖြစ်ပြဒုက္ခသစ္စာကိုဘုရားကလမ်းဆုံးရှိနေတဲ့ဥစ္စာတရားဓမ္မတွေရှားရှင်းစရာလိုသေးလားမလိုပါဘူးအဲ့ဒီတင်တော်သားလို့ဖြစ်ပြီးတကယ်လားဩပေါက်ပင်ဆိုတော့တဲအမျိုးသားများပါလားလို့ဖြစ်နေခက်တာပဲသင်ပြတော့ပေါက်သားနဲ့ခေါင်းရသူပေးတဲ့ဆင်းနဲ့တွေ့တော့ပျောက်မှာပဲပျောက်ပါဘူးငါရှင်ကုသရှင်မင်းဒီလိုဖြစ်နေလို့ပြောလိုက်ပါပါရေးမိပါလားပါပါဘုရားရှင်ဒီကားလို့ဆိုလို့ရှိရင်ဖြင့်ဒီဓမ္မတို့ဒီပေါက်ကနီးနေတုန်းခုတ်လဲပေါက်ကားရမှာပါပါအယုတ်ချာနေတုန်းခုတ်လဲပါပါပြီးနေတုန်းခုတ်လဲပါပါအေးဒါအယုတ်တွေဖားနေတုန်းခုတ်လဲပါပါအဲ့ဒီရလို့ရှိရင်ဖြင့်သူပေးတဲ့ဈေးနဲ့ရောတော့ပြောရမှာပါပါအဲ့ဒီပြစ္ဆံတရိဇဏဘုရားကဒကာကျွယ်ပေါက်ပင်ချုပ်နေတယ်ဘုရားရှင်ရမှာလေမင်းလည်းအဲ့ဒီလိုကွာပေါက်ပင်ချုပ်နေပြီမှန်ပါဗျာဘုရားသခင်ကိုရမကြီးကဖြေရှာတယ်မှန်ပါဗျာရင်းမိဗလားအဲခုခါရင်ချုပ်တာမဟုတ်ပါဘူးဘုရားသခင်လည်းတကယ်လည်းဒီလိုပုံကိုယ်တွေဥပအောင်ပြည့်နေတာမှန်ပါဗျာသဘောပါကြမှန်ပါဗျာနောက်ဆုံးမိကြတော့ပေါက်သားနဲ့ပြောင်းအောင်ပါပဲမှန်ပါဗျာဒီမှာလည်းရုပ်ရှုလည်းဖြစ်ပြနေမှာနိဗ္ဗာန်မြင်ရမှာမှန်ပါဗျာစိတ်ရှုလည်းဖြစ်ပြနေမှာမှန်ပါဗျာဝေဒနာရှိလေဓမ္မ ानु ပါဒနာဆိုတဲ့ဖြစ်ဖြစ်သစ္စာရှိကောဖြစ်ဖြစ်နဲ့မှနိဗ္ဗာန်ဝင်ရမှာကြီးပဲဆိုတော့မသေးကြဘူးအဲ့ဒီသေးကြတာကိုဓရမတို့သူစိတ်ထဲမှာကခဏလိုက်ဒီတကရအရင်ပုဂ္ဂိုလ်က6ပါးနောက်ပုဂ္ဂိုလ်က9ပါးတတိယပုဂ္ဂိုလ်က4ပါးသရုဒ္ဓပုဂ္ဂိုလ်က2ပါးတဲ့အဲ့ဒါနိဗ္ဗာန်မြင်တဲ့နေရာလားမျိုးမျိုးရှိတယ်ထင်းတယ်နန်းကတော့ဗျာဓမ္မတို့ခုနကမူလကပြောခဲ့တဲ့ပထမဖြစ်ပြနဲ့မင်းနဲ့ kait လို့ရှင်ဥပဒနာညာနိဗ္ဗာန်နဲ့မင်းညာနဲ့ kait လို့ရှင်လောကုတ္တရာညာမပြီးသေးဘူးလားပြီးနေတာပဲဟုတ်အောင်များဒီပြန်ပါရှုပ်ရှက်ရှိသေးတယ်အဲ့တော့ဘာရှုပ်ရှုပ်ဓမ္မတွေကသိမ့်ကြုံပြီးအကုန်နာမှတ်လိုက်ပါတော့ဖြစ်ပြတွေ့ဖို့အရေးကြီးတယ်ဘယ်လိုအရေးကြီးပါလဲခန္ဓာထဲမှာဖြစ်ဖြစ်ရှိလို့ဖြစ်ဖြစ်တွေ့ကိုရာဒကာအောင်ကြီးကြီးတယ်မှန်ပါဗျာဒကာကျပါအကြီးကြီးပါလေဒါရင်ခန္ဓာကိုယ်ကြီးကိုဘုရားကသိမ့်ချုံဟောလိုက်တဲ့အခါကျတော့သဗ္ဗေသင်္ခါရအနိစ္စဟောတယ်မှန်ပါဗျာဒီရုပ်ခန္ဓာတွေဘာတွေဟောသေးလားမှန်ပါဗျာသဗ္ဗေသင်္ခါရအနိစ္စဆိုတော့သင်္ခါရဖြစ်မှုတရားတို့ဒီအနိစ္စပြည့်ကြကုန်ပြီဆိုတော့မှန်ပါဗျာအဖြစ်နဲ့အပြည့်ရှိတယ်ဟောတာသဗ္ဗေသင်္ခါရဒုက္ခဆိုတော့သင်္ခါရဖြစ်မှုသင်္ခါရတို့ဒီဒုက္ခပျောက်ချင်းနိုင်ဆုံးဤဆိုတော့ဖြစ်ပြည့်ဆိုတာသဘောကျသဗ္ဗေခါသုံးသောဓမ္မတေဘုံကတရားတို့ဒီဖြစ်တဲ့တေဘုံကတရားတို့ဒီအနတ္တာဟုတ်လားပျောက်ဆုံးချင်းနဲ့လမ်းဆုံးကုန်ပြီဖြစ်ပြည့်ပဲဟောတာသဘောကျဒုက္ခသစ္စာဆိုတော့လေတဲ့ဒုက္ခသစ္စာဆိုတာဘာပါလဲမလို့ဆိုတော့အနိစ္စဒုက္ခသစ္စာပဲဖြစ်ပြပါလားဖြစ်ပြဒုက္ခသစ္စာပဲဆိုတော့ရှင်းမနေဘူးဒါပြန်ဘာရှုရှုဘာတွေ့ဖို့ခွင့်ရဒကာရမတွေအရေးကြီးမှတ်ရမယ်အေးပထမရှုတော့ဝေဒနာတော့ရှုတာပေါ့နောက်တွေ့တော့ဖြစ်ပြတွေ့အောင်လိုက်ရမယ်သိရှုရင်ရှုတာပေါ့တွေ့တော့ဘာတွေ့အောင်ရှုရမယ်ဖြစ်ပြတွေ့အောင်ရှုလိုက်လို့ရှင်းဖြင့်ဒကာကျွေအနိစ္စမေကသဗ္ဗေသင်္ခါရအနိစ္စယရာပညာယပတ္တိဆိုရက်စာသည်အနိစ္စကိုဥပဒနာဉာဏ်နဲ့ရှိပေမဆိုးဘူးလားဆိုးပါဘူးအဲဒါနိဗ္ဗိန္ဒရိဒုက္ခေဆိုတော့အဲ့ဒီဖြစ်ပျက်ကိုညှင်းငွေလာလို့ရှိရင်ဖြင့်ကွာတဲ့နိဗ္ဗိန္ဒဉာဏ်ဖြစ်ပါတယ်နောက်ကြတော့ဒုက္ခသစ္စာဖြစ်လို့ရှိရင်အစ္စမေကောပဲကွာဒုက္ခသစ္စာဖြစ်လို့ရှိရင်နိဗ္ဗာန်တို့ရဲ့ဒုက္ခသစ္စာမြင်တဲ့တနေ့ကျတော့ဖြစ်ပျက်ဒုက္ခသစ္စာမြင်ရင်ဖြင့်နိဗ္ဗာန်မြင်တော့တာပဲဒါဆုံးသွားနိဗ္ဗာန်မတွေ့ရဘူးအေးအိသမေခောဝိသုဒ္ဓိယဆိုရတဲ့ဝိသုဒ္ဓိယစင်ကြသောနိဗ္ဗာန်တော့မေခောရောက်ကြောင်းပြီဆိုတဲ့ဥစ္စာသိကြရှိပြီးသားမနေဘူးလားမှန်ပါဗျာအဲ့ဒါဘုရားရှင်ရှာရှည်သလိုဟုတ်သေးရဲ့မှန်ပါဗျာသဘောပါကြမှန်ပါဗျာဒါဖြင့်တရားဓမ္မတို့ဘာရှုရှုဘာတွေ့ဖို့အရေးကြီးပါလဲတို့တော့ဘုန်းကြီးရဲ့တရားဓမ္မတွေအတွက်တော့မှားရသတိပဋ္ဌာန်၄ပါးရှိတယ်ကာယ ानु ပါဒနာဆိုတာကိုယ်ကိုရှုမှန်ပါဗျာဝေဒနာ ानु ပါဒနာဆိုတာက
ဝေဒနာရှိစိတ်တဏှုပဒနာဆိုတာကဓမ္မဥပဒနာဆိုတာကသစ္စာရှိတယ်ရှင်းချက်မှတ်လိုက်တော့သစ္စာရှိဓမ္မဥပဒနာဆိုတာကကာယဥပဒနာကရုပ်ကိုယ်တွေရှိတာနော်ဒါကြောင့်တမိန်စီတွေပဓာရီတွေသံသနာကာတွေကိုွေးတာလည်းသိအောင်လို့ဆောင်းတာလည်းသိအောင်လို့ပွားဆိုတော့ဝါရရခိုင်တွေတက်တာသိအောင်လို့ခိုင်းတယ်ဒုက္ခဝေဒနာဝေရယမနာဒုက္ခဝေဒနာဝေရယမိတိပဇာနာတိဆိုတော့ဝေဒနာပေါ်ရင်သိအောင်လို့ပွားဖြစ်ပြတယ်ကာရရစိတ်တံဒရစိတ်တံဒီပဇာနာတိဝိတရကစိတ်တံဝိတရကစိတ်တံဒီပဇာနာတိဆိုစိတ်ပေါ်ရင်သိအောင်လို့ပွားသဘောကျလားဓမ္မေတုဓမ္မနုပါတိဝိသရိဆိုတော့ဖြစ်ပြဓမ္မကိုမဲတွေ့အောင်ရှာကွာသဘောကျအဲ့တော့ပฏิပ္ပံ၄ပါးတဲ့တွန်းလိုက်တဲ့ခါကြလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတွေတစ်ခုစီမှတ်ရှိပြီးတော့ဖြစ်ပြလိုက်ပါမှတ်ရှိတော့တစ်ခုစီမှတ်ပါဗျာဝေဒနာငါအဓိကထားရှိမယ်ဆိုဝေဒနာအဓိကထားထားပြီးခါလာဝေဒနာကြီးဖြစ်တဲ့ကိုညံမီအောင်လိုက်ပါအဲ့ဒီတော့ညံမြောင်လိုက်ရလို့ရှင်းဖြင့်ဖြစ်ပြနေမဲ့နေရာကြိုက်တော့လိုက်တာမဲ့ကိုဖြစ်ပြနေမဲ့နေမကြိုက်ဘူးအဲ့ဒီတော့ကြိုက်သွားလို့ရှင်းဖြင့်ဘုန်းကြီးတို့ဒကာဓမ္မတွေဒီဖြစ်ပြမြင်တာကဖြစ်ပြနေမဲ့နေကြိုက်သွားလို့ဥပဒနာမဲ့နေကြိုက်သွားလို့ရှင်းရတ္ထဝုဒ္ဒဉာဏ်ရပြီဖြစ်ပြနေမဲ့နေကြိုက်သွားရင်၎င်းဖြစ်ပြနေပဲတကားဖြစ်ပြန်ကြီးလို့တဲ့ညာနဲ့သွားပြီးကြိုက်ပြန်တယ်ဆိုတော့နိဗ္ဗာန်ဉာဏ်ရတာပါပါဘုရား၎င်းဖြစ်ပြန်ကိုဒုက္ခသစ္စာပဲဣဒကံဒုက္ခဣတောဒုက္ခဆိုတဲ့အတိုင်းဒါဒုက္ခသစ္စာဖြစ်ပဲလို့သုံးပြချက်ချလိုက်လို့ချင်းဒုက္ခချုပ်ပြီးနိဗ္ဗာန်နဲ့မင်းနဲ့သွားကြိုက်ပါပါဘုရားမကြိုက်ဘူးလားဒါဖြင့်တဲ့ပါဠိတော်တွေမှာလဲဧဝမေတ္တံယထာဘူတံသမပညာဓတ္ထဗံဆိုတော့ယထာဘူတဉာဏ်ကြားဖြစ်ပြနေမဲ့နဲ့ကြိုက်တယ်ရတ္ထဗုဒ္ဓဉာဏ်ပြတယ်အေဝံပတ္တံဘိက္ခွေသုတဝါရိယသာကောဝေဒနာယပိနိဗ္ဗိန္တိဆိုတော့ဝေဒနာဖြစ်ပြမြင်ပြီးညီမပဲဒီကွာဘုရားမဟုတ်ဘူးလားဝေဒနာနိဗ္ဗိန္တံတော်ညီငွေပြီးပြီရှိတော့ဝိရိစတိမင်းတို့ဝေဒနာဖြစ်ပြပေါ်၌တတ်ချင်းကင်းတဲ့မဲ့ပေါ်လာ၏ဆိုတော့ဖြစ်ပြဆုံးပြီကွာတော့ဖြစ်ပြဆုံးတဲ့နိဗ္ဗာန်နဲ့သွားကြိုက်ပြီဟုတ်တယ်ဘယ်တော့မဆိုဟောပါလဲအဲဘယ်တော့မဆိုကိုဟောတဲ့အတွက်ဒကာဓမ္မတွေကိုခွင့်ကြီးဆုံးမတာကတော့ဖြစ်ပရမရှိဥစ္စာဘယ်အရှုရှုဖြစ်ပြမြင်အောင်ရှုဖြစ်ပြမဟုတ်အောင်ဖြစ်ပြဆုံးအောင်ဒီရှုသုံးမှုဒကာဓမ္မတွေတစ်ကနေပြီးနှစ်တဲ့နှစ်ကနေသုံးတဲ့လို့ရှိရင်ဒါသောတာပန်ဒီသရံဒီနာဂံဒီယန္တာဖြစ်ပဲဘာမှမဖြစ်เสียအကြောင်းမရှိဘူးဒီညာ30နဲ့သာတက်လိုက်ဘုရားဆူသူမစွန့်နဲ့ညာလို့မှတ်ပါနော်အဲ့ဒီညာသုံးခုထဲမှာမှခဏကပြောရတဲ့သမာဓနာဥဒိယပြေပင်ကပေးရတယ်အသီးသီးဝင်သွားတာပဲအသီးသီးဝင်သွားကြတာပဲဆိုတော့ကျေနပ်ဗလားအဲ့ဒါကြောင့်ဒီညာ30ထဲမှာကျန်တာတွေကုံဝင်သွားတယ်ဘုရားရှင်သာရိပုတ္တရာသူညာကျဲလို့သူချက်ထားတဲ့ညာတွေတွေကိုတွတ်ကလိုက်ပြီးဒီကလာအထူးမနေနဲ့တွတ်တို့ရှိတဲ့အဲအကုံဝင်လာတာသဘောကျကြဒါဖြင့်ဓမ္မတော့မရှိတဲ့ဆရာရှိသေးရဲ့ဒါဖြင့်ခန္ဓာ၅ပါးရှိလဲဘာမြင်ဖို့ပါလိမ့်အာရဏ၁၂ပါးရှိပြန်တော့ဓာတ်၁၈ပါးရှိပြန်ဖြစ်ပြမြင်ဖို့ပဲရေးကြည့်နေဒါဖြင့်အားလုံးကဓမ္မလည်းဤကုန်းရုပ်ပြောကြပါစို့ဆိုလို့ရှိရင်ဖြင့်အဖြစ်ပြဟာလူရင်းပဲဆိုတာသဘောကျဟောပြီဒါဖြင့်ဓမ္မတော့နောက်ဆုံးမေ့ရန်တာခေတာကယံကိဉ္စီသမှုရိယဓမ္မံသဗ္ဗန္တံနိယောဓဓမ္မံတိဖြစ်တဲ့တရားပြတ်တယ်ကြီးမှတ်လိုက်ပါကွာနောက်ဆုံးမေ့ရန်တာကနောက်ဆုံးမေ့ရန်တာကဘယ်လိုဖြေလိုက်ပါလဲဖြစ်တဲ့တရားပြတ်တာကြီးပဲကွာဖြစ်တဲ့တရားပြတ်တာကြီးပဲဆိုသဖြင့်ဓမ္မတို့အမှန်တန်ကောင်းပါအနိစ္စဝရသင်္ခါရနဲ့သွားကြတယ်သင်္ခါရဖြစ်ပေါ်လာတဲ့သင်္ခါရဟူမြတို့ဒီဝတ္တဧကံဒိနာစင်စေအမှန်ပြောရလို့ရှင်ပြန်အိဋ္ဌာပြကြကုန်၏ဒီပါအောင်ဒီပါလေးနဲ့လည်းမကြိုက်ဘူးဒုက္ခဝရသင်္ခါရသင်္ခါရဖြစ်ပေါ်လာတဲ့သင်္ခါရတရားတို့ဒီဝတ္တစင်စေဒုက္ခစင်ခြင်းပျောက်ခြင်းတို့ရောက်ကြကုန်၏ဖြစ်ပြပဲသွားပါ
သဗ္ဗေဓမ္မာသဗ္ဗေတံဓမ္မနာတ္တဆိုတဲ့နေရာမှာလည်းသုံးနည်းတူပဲအနတ္တဝရသင်္ခါရသင်္ခါရဖြစ်ပေါ်လာတဲ့ဓမ္မဟူသမျှတို့သည်အနတ္တဖြစ်ပြီးပြည့်ချင်းကြောင့်အဆုံးမရကြကုန်ဆိုတော့ဖြစ်ပြည့်ခလာပါဘာကြီးလာပါလဲဖြစ်ပြည့်ဖြစ်ပြည့်ကြည့်လာတော့ဩဒါဖြင့်အလုံးစုံကုန်ဟာဖြင့်ရံကိန်စီသမှုရိယရံကိန်စီအလုံးစုံတော့သမုဒိယဓမ္မဖြစ်ဖြစ်တတ်တဲ့သဘောဒီဝရဓမ္မပြည့်ခြင်းအဆုံးရှိဣဒ္ဓဝရခောဣညာတိုင်းဖြစ်ခြင်းအာဟုသောငါ့ရှင်ပုထုရှင်ဓကနာနိဗ္ဗာန်ကိုမြင်တဲ့အနေနဲ့သူဝိသုဒ္ဓံကောင်းသောစင်ကြယ်ခြင်းမြင်သည်ဟောသည့်ဖြစ်ဤလိုသလာယနာဆိုင်ပါဠိတော်ရှိမှဒကာကျွေသေးချာဟောတယ်ဒါဖြင့်ဒီနေ့တရားပွဲမှာဒကာဓမ္မတို့ဘာစလုံးအရေးကြီးဟောနေပါလဲဖြစ်ပြဉာဏ်ပဲအဖြစ်နဲ့တည်းကြပါဖြစ်ပြမြင်ရင်ပါညာဖြစ်ပြတည်းရှင်းရင်မုံလာရင်အဲမုံတဲ့ညာအနိဗ္ဗာန်ညာပါဖြစ်ပြတည်းရှင်းရင်ဆုံးသွားရင်မညာပဲလေဆုံးမြင်တဲ့ညာဒုက္ခကအန္တံကရိတ္တိဒုက္ခကဖြစ်ပြအဆုံးဤအန္တံဒုက္ခကဒုက္ခဖြစ်ပြဤအန္တံအဆုံးကိုကရိတ္တိမြင်နိုင်တဲ့ညာကရိတ္တိသစ္စိကရိတ္တိမြင်နိုင်ရဲ့ငတံဘာဟာရမဖြစ်တဲ့သာဆုံးအောင်လုပ်လို့ရှင်းပြန်နိဗ္ဗာန်မြင်ပါလိမ့်မယ်သဘောပါရဖြစ်ပြဆုံးအောင်လိုက်ရင်ဒါပြန်ဘုန်းကြီးတို့ဓမ္မတွေညာ30နဲ့လိုက်ပြီးဒီကရောရှုကြမယ်ဆိုလို့ရှင်းဖြင့်တဲ့ဘယ်နည်းနဲ့မှမမြင်မရှိဘူးဆိုတာသဘောကျဒါဖြင့်ငါ့ကိုကြိုက်တဲ့ပုဂ္ဂိုလ်ဟာငါ့ဘူးအခုဟောတဲ့သလနာသံယုတ်ပါဠိတော်ကိန္ဓုကောပမတုံးမှာဟောတဲ့အတိုင်းဒီ6ခုရှိလို့နိဗ္ဗာန်ဝင်တဲ့ရဟန္တာတွေရှိပါလား6ခုကြောင့်ဝင်တာလားဖြစ်ဖြစ်မြင်လို့ဝင်တာလားအဲ9ခုရှိလို့နိဗ္ဗာန်ဝင်တာလား9ခုဖြစ်ဖြစ်မြင်လို့လား4ခုရှိလို့နိဗ္ဗာန်ရောက်တာလားဖြစ်ဖြစ်မြင်လို့လားသရုံနာမာဟုဒါနာသမုဒိယသအထင်ဝင်းသယတ္ထဝုဒ္ဓပဇာနာတိကိုမာဘူလေးပါဖြစ်ပြမြင်လို့ဟောရတာကုတ္တဉာဏ်ဆိုတော့သိဉာဏ်ရလို့ချင်းမြင်ပါတယ်ကွာဟုတ်လားယံစီရှိသမှုရိယဓမ္မသဗ္ဗန္တာနိယောဓဓမ္မတိဆိုတဲ့ယန္တာကလည်းဖြစ်တာရှိရင်ပြတ်တာရှိတာပဲအဲ့ဒီဖြစ်ပြမြင်လို့ချင်းအမှန်မြင်နိဗ္ဗာန်မြင်ဖို့သေသေးကြတော့တာပဲလို့မဟုတ်ဘူးဒါပြန်ကြရကျွတ်လို့ဘာဆိုရင်ရရှိသေးအားလုံးတရားဓမ္မတွေတစ်ပွဲလုံးဖြစ်ပြတွေ့အောင်သာရှာပါဟာအရှာကတိတ်ခက်နေတယ်တပည့်တို့ဖြစ်ပြကိုမတွေ့သေးဘူးလို့တချို့လည်းရှောက်ရှောက်ကြဩဒကာဓမ္မတွေရှိရနဲ့မတွေ့တာခက်တယ်ရှိရနဲ့မတွေ့တာခက်တယ်လို့ဒကာကျွေးဆိုးဆွဲချက်တင်ရဘယ်နဲ့ဒကာဓမ္မတို့ဒီနေရာကဟိုနေရာရွှေ့ကျင်တာသည်အကြောင်းမရှိဘဲနဲ့တော့မရွှေ့ရင်မရှိပါဘူးအရင်တော့ခိုင်နေတဲ့စိတ်အခုရွှေ့နေတဲ့စိတ်ဒါနဲ့ခိုင်နေတဲ့စိတ်မရှိလို့ရွှေ့နေတဲ့ခိုင်နေတဲ့စိတ်ပြတ်သွားတာဖြစ်ပြတ်ကိုရွှေ့နေတဲ့စိတ်ကသင်္ခါရကိုရွှေ့ရကနေခိုင်နေမြန်နေဆိုတော့ရွှေ့နေတဲ့စိတ်ကဖြစ်ပြီးပြတ်လို့ခိုင်နေတဲ့စိတ်ပြန်ပေါ်တယ်သူဒါမှမတွေ့သေးဘူးတကားသိရစဉ်းစားပါဟုတ်ကဲ့အိတ်ရှာခဲ့နေသလားလို့မေးတော့ခင်ဗျားတို့တငိမ့်နေငိမ့်နေနိုင်သလားမရှိပါဘူး။ကဲခိုင်နေတဲ့စိတ်ကလေးနဲ့ခိုင်လိုက်ပြ။ခိုင်လိုက်တော့ခိုင်နေတဲ့စိတ်ကလေးရှိသေးရဲ့လား။မရှိပါဘူး။နောက်တော့ကြွရွှေ့ကျင်တဲ့စိတ်ကလေးပေါ်မလာဘူး။အဲရွှေ့ကျင်တဲ့စိတ်ကလေးပေါ်လာတယ်လေ။ရွှေ့ပြီးပေါ်ပြီးချုပ်သွားတာ။မရှိပါဘူး။သဘောကျလား။မရှိပါဘူး။အဲဟိုနေရာကျတော့ရက်ကျင်တဲ့စိတ်ကလေးပေါ်လာတော့ရွှေ့ကျင်တဲ့စိတ်ကလေးရှိသေးရဲ့။မရှိပါဘူး။ရက်တဲ့စိတ်ကလေးသာရှိတော့တယ်။မရှိပါဘူး။ရက်တဲ့စိတ်ကလေးနဲ့လမ်းကျင်တဲ့စိတ်ကလေးပေါ်လာတော့ရက်တဲ့စိတ်ကလေးပဲနဲ့။မရှိပါဘူး။ရှင်းနေတာပဲသူကဟာမတွေ့သေးဘူးလို့ဆိုလို့ရှင်ဒီတိုင်းလာခဲ့ခဒီတိုင်းဒီယုတ်ကြီးကအခုဘယ်စိတ်နဲ့ဘာလုပ်နေတာတော့သူမေးယုတ်ကြီးကမေးပါမင်းကဘာစိတ်နဲ့ဘာလုပ်နေတာတော့ဆိုလို့ရှင်သူမေးလိုက်လို့ရှင်ထိုင်နေတဲ့စိတ်နဲ့ထိုင်ရုပ်ဖြစ်နေတော့ကြကြလို့ရှင်ဖြင့်ကြွားကျင်တဲ့စိတ်နဲ့ဒါနဲ့စိတ်ပြောင်းတာပေါ့အရင်စိတ်ဖြစ်ဖြစ်သဘောသဘောကြအဲနောက်စိတ်ကအရင်စိတ်ကအနိစ္စနောက်စိတ်ကသင်္ခါရ
သဘောကျ။အဲ့တော့ဒီကံကကြီးမေးလိုက်တာပေါ့ဒကာဓမ္မတွေကဒကာတွေကြည့်ပြီးဒီကလာပဲစိတ်နဲ့ထိုင်နေတယ်ပဲစိတ်နဲ့ရတယ်ပဲစိတ်နဲ့သွားတယ်ပဲစိတ်နဲ့ကြွေတယ်ပဲစိတ်နဲ့ဆန့်တယ်ဆိုတော့ဒကာဟုံးသူစိတ်နဲ့သူဖြစ်ရမှာ။အဲထိုင်နေတဲ့စိတ်နဲ့ထိုင်နေကြွခြင်းနဲ့စိတ်နဲ့အဲထိုင်နေတဲ့စိတ်ဖြားတွေ့တယ်။အဲကြွခြင်းနဲ့စိတ်နဲ့ကြွပြီးဒီကလာရခြင်းနဲ့စိတ်နဲ့ရလိုက်တော့ဘာကြွခြင်းနဲ့စိတ်ရှိသေးရဲ့။ဓာရီပါရီတော့မင်းမနဲ့ပြော။ကြွရင်လည်းစိတ်ကြီးရက်တည်ရက်တဲ့စိတ်ဒီကားလို့ဆိုရင်လမ်းညံ့မြန်တယ်ဆိုတော့ရက်တဲ့စိတ်ရှိသေးရဲ့။အင်းကြွတဲ့စိတ်သာလမ်းတဲ့စိတ်သာရှိတော့။လမ်းပြီးဟိုဘက်ခြေချပြန်တယ်ခြားတဲ့စိတ်သာရှိခြားလို့တဲ့စိတ်သာရှိတယ်ဒကာဓမ္မတို့လမ်းတဲ့စိတ်။ဒါနဲ့ခင်ဗျားတို့ကဏ္ဍရုပ်ကြောင်းနဲ့ကြောင်းနဲ့စိတ်ကအပြောင်းခိုင်းနေတော့စိတ်ပြဲ့လို့စိတ်ကခရာရုပ်ကတပည့်ဒီတည်းမနေဘူးလား။အဲ့တော့ခရာဆရာသဘောတည်းရုပ်ကဖြစ်ရတယ်ဆရာသဘောတည်းရုပ်ဒီနေရတယ်ဆိုတာသိတော့ဒကာဓမ္မတို့စိတ်သဘောတည်းရုပ်ဖြစ်တယ်ဆိုတာကျင့်နိုင်ရောဘောမကျင့်နိုင်ဘူးလားအဲ့တော့ရုပ်ကိုလိုက်ရှင်လိုက်လဲရုပ်ဟာလဲဆရာကစီမံတယ်လို့ဖြစ်လိုက်ပြက်လိုက်ဆိုပြီးဖြစ်ပြနေရတာဆရာကလည်းဖြစ်ပြနေစီမံတော့ရုပ်ကလည်းဆရာဖြစ်တဲ့စိတ်ကဖြစ်ပြနေစီမံတော့ရုပ်ကလည်းဖြစ်ပြနေလိုက်ရဒါကြောင့်ဘယ်ဟာဖြစ်ဖြစ်ဒဂါရမတော့မှဖြစ်ဖြစ်ကြီးပဲ။သဘောပါကြ။ဘယ်ဟာဖြစ်ဖြစ်ဗျာ။ဖြစ်ဖြစ်ကြီးပဲဆိုတော့ကျင့်နာပလား။ဒါဖြင့်ဒဂါရမတို့စားခြင်းနဲ့စိတ်ကလေးဟာစားနိုင်ရလားလို့မေးပြန်တော့။ဖြစ်ပြဲသွား။စားခြင်းမှတ်တယ်သေဘူး။အင်းစားခြင်းနဲ့စိတ်ကမစားဘဲနဲ့သေသွားတော့ဘူး။လမ်းနဲ့စိတ်ကလမ်းလမ်းပြီးတကလာယူလိုက်တယ်သမင်းပွဲကို။သမင်းကိုယူလိုက်လမ်းလေးစိတ်ကစားရရလားလို့မေးပြန်တော့လမ်းပြီးချုပ်သွားတာအဲငါမီယူလေးစိတ်ကတော့ပဇာတဲ့စားရရလားယူပြီးချုပ်တာအဲပဇာတဲ့ရောက်တော့ရောက်တဲ့စိတ်ကရောက်တဲ့စိတ်ကရောက်အောင်ပို့ပြီးသူစားရမစားဘဲနဲ့ချုပ်သွားတယ်နောက်စားတဲ့စိတ်ကလျှာပေါ်ရောက်တဲ့ခါကျတော့ဝါတဲ့စိတ်ကမှစားရမှာသူကလည်းစားတာစားတာမြူရရဲ့လားမြူပါဘူးဒါဖြင့်မြူချပြန်တော့စားတဲ့စိတ်ကမြူနိုင်ကြလားမြူတဲ့စိတ်သီးသန့်ဘဝတော့မြူပါဘူးဒါမြူတဲ့စိတ်ကလည်းသူဒကာဓမ္မတို့ဖြစ်ပြဖဲမနေဘူးလားမြူပါဘူးဒါဖြင့်ခမည်းတော်ခမင်းတလုတ်တင်ပဲစိတ်ပေါင်းဘလောက်ပြောင်းမြူပါဘူးစိတ်ပေါင်းဖြစ်ပြပေါင်းဘလောက်ပြောင်းပါလိမ့်အများကြီးပြောင်းတယ်ဆိုတဲ့ကဩဖြစ်ပြမတွေ့သေးဘူးလို့တော့မလျှောက်ကြပါနဲ့မြူပါဘူးသဘောပါကြအဲခင်ဗျားတို့ကုတရားပွဲပြီးတော့မယ်ဆိုလို့ရှိရင်ထိုင်တဲ့စိတ်ပြီးတော့ဗိစိတ်နဲ့ထားကြအောင်ထားကြတဲ့စိတ်နဲ့ထားလိုက်တော့ထိုင်တဲ့စိတ်ရှိသေးရဲ့မှန်တာဖြစ်ပြပဲဒီစိတ်ကလေးကိုညာနဲ့ဟာရယောရုပ်ကိုတဲ့ရှိပြီသူလည်းမရှိပြန်ဘူးထားတဲ့စိတ်ကလမ်းနိုင်ရလားမှန်ပါဘူးအဲမလမ်းနိုင်တော့ထားတဲ့စိတ်ကလေးကဖြစ်ပြသွားပြီမှန်ပါဘူးအင်းလမ်းတဲ့စိတ်နဲ့လမ်းတဲ့စိတ်ကခြေတော့ဟိုချနိုင်ရလားမှန်ပါဘူးအဲဒါလမ်းတဲ့စိတ်ရှိသေးရဲ့မှန်ပါဘူးလမ်းတဲ့စိတ်ရှိနေချတော့ခင်ဗျာရပါမလားအဲ့ဒါတွေပြီးတော့ဩဒီကိုလုံးမှဖြင့်ဖြစ်ပြနဲ့လမ်းသွားနေတာကိုဖြစ်ပြနဲ့ထိုင်နေတာကိုဖြစ်ပြနဲ့အိတ်နေတာကိုဒါကြောင့်သမင်ကြီးဒေဝတာကြီးတေဟုတ်လားတေနေအာသနေထိုင်နေနဲ့ငါဘယ်ဟာဖြစ်ဖြစ်ကွာဖြစ်ပြကြည့်ပါပဲဆိုတော့သိမ့်ဟောလိုက်ဒါကြောင့်ယံကိန်ရှိသမှုတရားဓမ္မသဗ္ဗန္တံနိရောဓဓမ္မံဒီအလုံးစုံဖြစ်တဲ့တရားပြည့်တာကြီးပဲအဲ့ဒါမေးအောင်ရှိရင်ယန္တာဖြစ်တာပဲကွာရင်မိဗလားရှုတာကြရှုတာပါကဲယနေ့ဒီရင်တော်ကြစို့